ကမ္ဘာကြီးဆုံးစာအုပ်ရောင်းပွဲတော်ဖြစ်တဲ့ဘစ်ဘက်ဝုကိုဒုတိယကြိမ်ဖြစ်မေလ30ရက်နေ့ကနေဇွန်လ10ရက်နေ့ထိမန်ကလေးမြို့ Convention Center MCC မှာပြုလုပ်တော်မှာပါလူငယ်တွေအင်္ဂလိပ်ဘာသာနဲ့ထုတ်ဝေတဲ့စာအုပ်စာပေတွေပုံမှန်ဖတ်ရှုလေ့လာသိချင်တာကြောင့်ဒုတိယကြိမ်မြောက်အခုလိုပြုလုပ်ရတာဖြစ်တယ်လို့ဘစ်ဘက်ဝုရဲ့ဒါရိုက်တာကပြောပါတယ်ကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ကလူတွေကိုစာဖတ်စေချင်တာစာဖတ်ချင်စေချင်တာမှာဒီဘက်ခက်ရှိတဲ့လူငယ်တွေကျောင်းသားတွေတွေကိုအင်္ဂလိပ်စာကိုပို့ပြီးဖတ်စေချင်တယ်နော်အင်္ဂလိပ်စာကကမ္ဘာသုံးဘာသာစကားဖြစ်တဲ့အတွက်ကျွန်တော်တို့တိုင်းပြည်ကလည်းပွင့်လာပြီလူတွေလည်းမျက်စိတွေနားတွေပွင့်လာကြပြီနောက်နိုင်ငံခြားကုမ္ပဏီတွေလာတဲ့အတွက် job opportunity လေးလည်းအများကြီးရှိတယ်အဲ့တော့အင်္ဂလိပ်ဘာသာစကားကိုကျွန်းကျွန်းကျင်ကျင်နဲ့တက်မြောက်ထားမယ်ဆိုရင်ဒီလူငယ်တွေကျောင်းသူကျောင်းသားတွေအတွက်ရှေ့အလားလာအများကြီးကောင်းတယ်ဒါအတွက်လည်းကျွန်တော်တို့ကတစ်ဖက်တစ်လမ်းကပံ့ပိုးတဲ့အနေနဲ့ဒီရပွဲကိုလုပ်တာပေပဘူးစာအုပ်ရောင်းပွဲကိုတခြားနိုင်ငံတွေမှာတစ်နှစ်ကိုတစ်ကြိမ်သာပြုလုပ်တာဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့နှစ်ကြိမ်ပြုလုပ်သွားမှာဖြစ်ပါတယ်ဒါပြင်ဒီစာအုပ်ဈေးရောင်းပွဲမှာစာအုပ်တွေကို24နာရီရောင်းချပေးမယ့်အစီအစဉ်တွေကလေးငယ်တွေအတွက် AR နည်းပညာအသုံးပြုထားတဲ့စာအုပ်မိတ်ဆက်တာတွေလည်းပါဝင်မှာဖြစ်ပြီး Save the Library ကိုစာအုပ်လှူဒန်းလို့သူတွေအနေနဲ့တခါတည်းလှူဒန်းနိုင်တယ်လို့ပြောပါတယ်စာကြည့်တဲ့တွေဘာတွေလှူရှင်တန်းရှင်နေဆိုရင်ကျွန်တော်တို့အဲ့မှာ Red Riding Hood ဆိုပြီးတော့ကောင်တာလေးဖွင့်ထားတယ်အဲ့ဒီကောင်တာမှာကိုကြိုက်တဲ့စာအုပ်လေးကိုဝယ်ပြီးကောင်တာမှာလှူသွားလို့ရတယ်ကိုတိုင်စာကြည့်တဲ့သွားလှူကြမလို့ကျွန်တော် Save the Library ကနေပြီးတော့လူတဲ့လူတန်းသူကိုစားလိုအပ်နေတဲ့အမှန်တကယ်လိုအပ်နေတဲ့စာကြည့်တဲ့တွေကိုအားလုံးကိုရောက်ရှိအောင်လုပ်ပေးတယ်အဲ့ဒီအစီအစဉ်လေးလည်းကျွန်တော်တို့ပါတယ်ခင်ဗျပေပဘူးစာအုပ်ဈေးရောင်းပွဲကိုမလေးရှားနိုင်ငံကွာလာလမ်ပူမြို့မှာကျင်းပတော့ကလာရောက်သူ9သိန်းအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာလာရောက်သူ9သိန်းကီလင်ဂါနိုင်ငံကိုလံပိုမြို့မှာလာရောက်သူ3သိန်းခွဲထိုင်းနိုင်ငံဘန်ကောက်မြို့မှာလာရောက်သူ3သိန်းနဲ့ဖိလစ်ပိုင်နိုင်ငံမနီလာမြို့မှာလာရောက်သူ2သိန်းရှိခဲ့တာလည်းဖြစ်ပါတယ်ခင်ဗျ